ပါဠိစာပေါင်းဒီကနေ့ဩဂတ်လ9ရက်နေ့နမိဇာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေးမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မင်းပြောင်မျိုးနယ်ပြည်အောင်ရွာကတာအမိ2ယောက်ဟာလင်းမျိုးမြင့်အထင်းမှာစစ်လေ2မျိုးလို့ရင်းနှစ်သေဆုံးသွားရတဲ့ဆိုတဲ့သတင်းစစ်တွေမျိုးက KTV ဆိုင်တစ်ခုရဲ့ပိုင်ရှင်တွေနဲ့ဝန်ထမ်းစုစုပေါင်းအယောက်60ကျော်လို့အမှုဖွင့်ခံထားရတဲ့ဆိုတဲ့သတင်းတောင်ကုန်းမြို့နယ်ကလျောင်မြစ်ကနေဒီရေလိုင်းရိုက်ပုတ်တဲ့တန်းကြောင့်ကလျောင်ရွာကမ်းမပြိုကျကအင်58လုံးဖျက်ဆီးလိုက်ရတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မင်းပြားမြို့နယ်ပြည်အောင်ရွာကတာမီ2ယောက်တို့ဟာဩဂတ်လ6ရက်နေ့မနေ့ကလင်းမြို့မြစ်အထက်စစ်လေနှမျိုးရွာကနေရင်းနှစ်သေဆုံးခဲ့ရတယ်လို့သတင်းရရှိပါတယ်။ဩဂတ်လ6ရက်နေ့ညနေ 9:00 နာရီကျော်မှာတာစီရွာကနေပြည်အောင်ရွာကိုတာမီ3ယောက်ဆက်လေနဲ့ပြန်လာတဲ့အချိန်မှာလင်းနှစ်မြုပ်ခဲရတာဖြစ်တယ်လို့ပြည်အောင်ကြီးပါအုပ်ချုပ်ရေးမှူးဦးဝေလအောင်ကပြောပါရယ်အသက်မသေးပဲကျန်းခဲ့တဲ့ကလေးတစ်ယောက်ကခြုံပုတ်ထဲမှာအောင်ငုံနေလို့ငါးဖက်နဲ့သူတွေကကေစီပေးခဲ့ရတယ်လို့အဲ့ဒီအုပ်ချုပ်ရေးမှူးကဆက်ပြောပါရယ်တာစီရွာကဝန်နဲ့ကျော်လာမှထွက်လာလို့ကောခောင်းနေခါမှထွက်လာတယ်လေသွားမီသူရောက်မှာနှစ်ယောက်ကဘုလို့ပြေအာတယောက်တို့ကရေခေါင်းနေတော့ခဏနေတော့ဒီအခြေခါတို့ကရက်ပဲအမဲမတဲလို့ကြာခဲ့တယ်ရင်းနှစ်သေဆုံးခဲ့ရတဲ့တာအမိနှစ်ယောက်ရဲ့ရုပ်အလောင်းတွေကိုရွှေတောင်ရွာနားမှာည9နာရီလောက်ကရှာတွေ့ခဲ့ပါတယ်။အလောင်းတွေကိုတော့ဩဂတ်လ9ရက်နေ့ဒီကနေ့မနက်ပိုင်းမှာတကြိုပေးခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂတ်လ10ရက်နေ့ကလေးကမိုးရီအဆက်မပြတ်ရွာသွန်းခဲ့လို့လင်းမျိုးမြေရေဟာမြင့်တက်လာတာဖြစ်ပြီးမင်းပြမျိုးနေထဲကရွာပေါင်း20ကျော်မှရေကြီးနေတာကြောင့်ဒေသခံတွေရေပေးလွတ်ရာကိုအရေးပေါ်ပြောင်းရွှေ့နေရတယ်လို့သိရပါတယ်။စစ်တွေမျိုးက White House နဲ့ Sweet Green KTV နှစ်ခုရဲ့ပိုင်ရှင်နဲ့ဝန်ထမ်းစုစုပေါင်းအယောက်60ကျော်တို့ဟာထောင်ဒဏ်3နှစ်အထိရှာမှတ်ခံရနိုင်တယ်။ရုံးမြင့်တန်းကြားနဲ့ဗီဒီယိုဥပဒေပုံမှ30နှစ်နဲ့စစ်တွေမျိုးမှရေစခန်းမှအမှုဖွင့်ခံထားရပါတယ်။စစ်တွေမျိုးက KTV တွေကိုယာယီပိတ်သိမ်းထားတဲ့အချိန်ဖြစ်ပြီးဖွင့်လှစ်ခြင်းမပြုပါဘူးဆိုပြီးပြည်နေကောင်စီစီမှလက်မှတ်ရေးထိုးထားတာကိုအဲ့ဒီဆိုင်တွေဘက်ကနေရှုဖောက်ခဲ့လို့အခုလိုအမှုဖွင့်ခံရတာပါ။ White House KTV နဲ့ Sweet Green KTV တို့ကိုပြီးခဲ့တဲ့ဇူလိုင်လ30ရက်နေ့ည12နာရီကျော်မှရေးတပ်ဖွဲ့ဝင်တွေကဝင်ရောက်စီးနေကြတာဖြစ်ပါတယ်။ပိုင်ရှင်၂ယောက်နဲ့မန်နေဂျာတွေအပါအဝင်ဝန်ထမ်းစုစုပေါင်း64ယောက်တို့ဟာဇူလိုင်လ31ရက်နေ့မှာရုံးမြင့်တန်းကြားနဲ့ဗီဒီယိုဥပဒေပုံမှ30နှစ်နဲ့အမှုဖွင့်ခံထားရတာလို့ရခိုင်ပြည်နယ်အစိုးရယုံနဲ့နှိစက်သူတယောက်ကပြောပါရယ်။အဲ့ဒီပုံမှ30နှစ်ကိုကျူးလွန်မိတယ်ဆိုရင်ငွေကျပ်တသိန်းဖြစ်စေထောင်ဒဏ်3နှစ်ဖြစ်စေဒဏ်ရာလုံးကိုဖြစ်စေတရားရုံးကအမိချမှတ်နိုင်တယ်လို့သိရပါရယ်။ဒီကိစ္စနဲ့ပတ်သက်လို့စစ်တွေမျိုးမှရေစခန်းကိုဖုံးနဲ့ဆက်သွေးခဲ့ပေမဲ့လည်းဆက်သွေးလို့မရရှိခဲ့တယ်လို့စစ်တွေမျိုးနဲ့အုပ်ချုပ်ရေးမှုဦးကျော်လွင်ကိုဆက်သွေးခဲ့ရမှာတော့ရေးကိုပဲမေးပါလို့တုံ့ပြန်ခဲ့ပါတယ်။တနင်္ဂနွေလုံးကစားတောက်ဆိုင် KTV ဘာစင်တင်တေးဂီတာနိုင်ကလပ်နဲ့အနေခံစတာတွေကိုခွင့်ပြုထားတဲ့လုပ်ငန်းလိုင်စင်အတိုင်းဖွင့်လှစ်ဖို့နဲ့ခွင့်ပြုမိမရဘဲနဲ့လုပ်နေတဲ့သူတွေကိုဇူလိုင်လ5ရက်နေ့ကစပြီးပိတ်သိမ်းကြဖို့စစ်ကောင်စီကညွှန်ကြားထားပြီးဖြစ်တယ်လို့လည်းသိရပါတယ်ရှင်။တောင်ကုန်းမြို့နယ်ကလျောင်ရွာမှာဩဂတ်လ10ရက်နေ့ကလီယောမိုးပါတိုက်ခိုက်ခဲ့တာကြောင့်ကလျောင်မြေအထင်းမှာဒီကေလိုင်းရိုက်ပုတ်ခဲ့တဲ့တန်းကြောင့်ကမ်းမပြိုကျပြီးအင်58လုံးဖျက်ဆီးခဲ့ရတယ်လို့သိရပါတယ်။အိမ်တွေဖျက်ဆီးလိုက်ရလို့အိမ်ထောင်စု58စုကလူဦးရေ200ကျော်တို့ဟာနေဆက်ရဆွေမျိုးတွေရဲ့အိမ်တွေမှာယာယီခိုလုံနေကြရတယ်လို့သိရပါတယ်။လီတိုက်တဲ့ခါထားပေးနေလီတိုက်တဲ့ခါရေလှိမ့်လီနေဖိတ်လာ။ဘူကတော့အရီယိုဟာအခုမှပနေပြည့်စည်ပြေကတော့ကောတစီငေါ်ပြီးညကနှစ်နာရီလောက်ကိုကိုပိကိုတမီယိုတော်ယိုဖြစ်ကိုပြောင်းပြလိုက်တယ်အခုကတော့ညနေအိုက်ဖို့အတွေ့ကိုဆုံးဖက်ရှိလုံးဝမရှိသေးဘူးဇမဇမအိုက်ရဖို့စားလို့မရှိဘူးဒီညခါကတော့ကိုပိကအဆက်ပြေဆက်မှာသူကပုံညာအခုဒီလေးရရပါလိမ့်မယ်ဆဲကမိသားနဲ့ဌာနဆိုင်ရာတာဝန်ရှိသူတွေကဩဂတ်လ3ရက်နေ့မှာနေအိမ်တွေဖြုတ်ဖျက်လိုက်ရတဲ့အိမ်ထောင်စုတွေအတွက်အိမ်ထောင်စုတစ်စုကိုဆန်ချပူနဲ့ခောက်ဆွေး6ထုပ်တွေထောက်ပံ့ပေးကြတယ်လို့သိရပါတယ်နေစရာမရှိတော့တာမို့သူတို့နေထိုင်ဖို့အတွက်ညနေရီတက်မှတ်ပေးဖို့ကိုလည်းတက်ဆိုင်ရာတာဝန်ရှိသူတွေစီကိုတောင်းဆိုထားတယ်လို့အဲ့ဒီကြီးရအုပ်ချုပ်ရေးမှူးဦးမြင့်လွင်ကပြောပါရယ်ကလျောင်ရွာမှာအင်ချေစုစုပေါင်း292ဆောင်ရှိပြီးနှစ်စဉ်မြေကြီးတိုက်စားတဲ့အတွက်မြေကံမှာတဖြည်းဖြည်းပြိုကျလာပြီးရွာတွေကညနေရီလည်းပျောက်ကွယ်လာရတယ်လို့ဒေသခံတွေစီကနေသိရပါရယ်ဆက်လက်ပြီးပြည်တွင်နဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရယ်KNU ခရင်မျိုးသားအစီအယုံကောတူလေအုပ်ချုပ်နေမြေဒူပလျာခရိုင်တပ်မဟာ6နေမြေအထက်ဇူလိုင်လ1လအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအထင်းမှာစစ်ကောင်စီတပ်ဖက်က65ယောက်သေဆုံးခဲ့ရပြီးတော်လန်ရေးတပ်ဖွဲ့တွေဖက်က3ယောက်သေဆုံးခဲ့တယ်လို့ KNU ဗဟိုရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။
กายเวบังเช่าเสียเช่าจริงพิบวากีบีสิกังสีพะกาปูจีเตียงเนตตะเคยมุนเนียอปาวเวกูซังอายาวทีเตซองเกยาเรลุสุทาวาเรပုံမုံတရဘူဂျီ9ယောက်နဲ့တက်ခွေမုံတရအပါအဝင်89ယောက်ကတရားရရှိခဲ့တယ်လို့လည်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါရယ်တော်လန်ရေးပူပေါင်းအဖွဲ့တွေဘက်ကတော့ရေးဘော26ယောက်တရားရရှိခဲ့ပြီး3ယောက်တေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါရယ်အယက်သားတွေအထဲကလည်း1ယောက်တရားရရှိခဲ့ပြီး3ယောက်တေဆုံးခဲ့ရတယ်လို့သိရပါရယ်ရှင်ပါကစ္စတန်နိုင်ငံတောင်ပိုင်းမှာပြီးခဲ့တဲ့တင်းငွေနေနေကအမျက်ရထားတစီလမ်းလျှော်တိမ်မောက်ခဲ့မှုကြောင့်အနည်းဆုံးလူ30သေဆုံးခဲ့ပြီးတရားကြောတရားရရှိခဲ့တယ်လို့ပါကစ္စတန်ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကပြောဆိုပါရယ်ကရာရှိမြို့ကနေ182မိုင်အကွာအဝေးမှာရှိတဲ့နာဝက်ရှာရှိဆာဟာရာဘူဒာယုံအနားမှာဟာဇရာ Express အမြန်ရထားလိုင်းကရထားတစ်စီးတိမ်မောက်ခဲ့တာဖြစ်ပါရယ်ကစီရေးအဖွဲ့တွေကအသက်ရှင်ကျန်သူတွေကိုပြေထုတ်ပြီးဆေးရုံတွေကိုပို့ဆောင်ခဲ့ကြတယ်လို့သိရပါရယ်ပါကစ္စတန်နိုင်ငံတောင်ပိုင်းမှာဟောင်းနေပြီးဖြစ်တဲ့ရထားတွေမကြာခဏလမ်းလျှော့တိမ်မောက်တက်ပြီးမြေထောင်းဝန်ကြီးဆာရာဖက်ကအခုရထားတိမ်မောက်ရတဲ့အကြောင်းရင်းမှန်ကိုစုံစမ်းနေတယ်လို့ဆိုပါရယ်။အဲ့ဒီရထားတိမ်မောက်ခဲ့တဲ့အတွက်ကြောင့်စင်းခရိုင်တွေကရထားပြေဆွေးတာတွေကိုရပ်ဆိုင်ထားပါရယ်။လွန်ခဲ့တဲ့2021ခုနှစ်ကလည်းစင်းပြေနေမှာရထားနှစ်စီးညနေရှင်းဆိုင်တိုက်ခဲ့လို့လူပေါင်း40လောက်သေဆုံးခဲ့ပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့သိရပါရယ်ရှင်။မရီဇီယာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းခြူခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်နေရီဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narizia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နေရီဇီယာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။